Minglawashin, Molly Watane, Zalavida, Nunjamu, Uzi Tanagani, Setimala Sene, Dignin and Conanai, Chain Topian like Dead Ring with Jinya Bamishin. Kapli Pilabine, Bingla Pilio, Jamai Nuri, Motonlia, and Enge Ma Artin Din Shinibi, Jamingla Piliori, Motonlia, Artin Din Shinibame, Dignity Kamantagaro, Champine, Timbine, Rakan Bine, Nekaya Pinerurin, near Nambia, Jandine Dajine Pinerurin, near Sese Moti Tonyabi, Rakan Binerin, near Koyi Moji Namari. ရှောင်းရယာနုံပြဖြစ်ပါတယ်။ရခိုင်ကဲဦးနဲ့တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရမိုးတက်လေပြင်းများကြရောက်ပြီးလိုင်းတင့်တင့်မှာလိုင်းချနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်လေဟာတနအီလမိုင်30အထိတက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်တွင်လိုင်းတင့်တင့်ရှိပါမယ်။လိုင်းမြမရခိုင်ကဲဦးနဲ့တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်ခုနှစ်ပေမှ 900 ကျော်ခမန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောက်တောင်ပိုင်းတို့တွင်မုတ်တုံလျာအနည်းငယ်မှအသင့်တင့်ရှိပါမယ်။နေပြည်တော်ရှမ်းကုန်းမြို့မန္တလေးမြို့နယ်ဤဒီဝိုက်အတွက်ဒီကနေ့ညနေတိခမန်းချက်ကတော့နေရာကွက်ကြားမှုထိချုံရပါမယ်။ရှမ်းရယာနုံပြဖြစ်ပါလိမ့်ရှင်။